ตะชิ้นก็တော့အဲ့လိုပရော်ဖက်ရှင်နယ်လုပ်ဖို့တော့တော့အဆင်မရှိပါဘူးအဓိကပရိသတ်တွေနဲ့တွားရောက်ပြီးတွေ့ဆုံတဲ့အခါမှာအဖြောပြီးအန်တာတိန်လုပ်ခြင်းနဲ့သူများတချင်းတွေဆိုတဲ့အခါကျတော့အာနာလို့ဟိုပြီးတော့တချို့ကလည်းအဆင်မပြေဖြစ်မှာဆိုတာနဲ့အဲကိုပိုင်းတချင်းတွေဖန်တီးပြခြင်းဖြစ်ပါတယ်ခင်ဗျာတချင်းအတွက်ကတော့အဲ့လိုမျိုးကြီးတချင်းအဆိုးလို့ဆိုပြီးတော့ဟိုကောင်းစဉ်တတ်မှ
တချင်းတွေ ਆ ဒီလိုပါပဲတချင်းဆိုတာတော့ခံစားချက်တွေကနေဖြစ်ပေါ်လာဖြစ်တဲ့ကြောင့်မလို့ကျွန်တော်အရင်နှစ်သက်တဲ့တချင်းတွေဖြစ်တဲ့ကြောင့်မလို့ဒီဆိုပြရချင်းဖြစ်ပါခင်ဗျာဟုတ်နောက်ထပ်တချင်းတွေလုတ်လုတ်လဲလုတ်နေပါတယ်မျိုးစစ်အမျိုးအစားတော့ကျွန်တော်အခုဒီပေါ့ဘယ်ပေါ့နော်ပေါ့ကိုလည်းဘယ်လိုပြောပြမလဲ ကျွန်တော်မူနေပေါ့နော်ဒီအရေးရှမန်နဲ့ပြန်ပြီးတော့လှုပ်ထားတဲ့ပုံစံမျိုးလေးပေါ့နော်မျိုးစစ်ဗီဒီယိုလေးလည်းထွက်ဖို့ရှိပါသေးတယ်ဘဝတချင်းလေးတွေပါပဲအကုန်လုံးလေးထွက်ဖို့ရှိပါတယ်ဝါသနာရလှုပ်တာပါဗျာဟုတ်ဟုတ်ကိုယ်တိုင်ခံစားပြီးရေးတဲ့တချင်းလေးလည်းရှိတယ်နောက်ထပ်ဆော့ထပ်ရေးပြီးတဲ့တချင်းလေးလည်းအကောင်းကောင်းလေးအများကြီးရှိတယ်နောက်ထပ်တေးဆရာရေးထားပြီးတဲ့တချင်းလ
ိမ့်မယ်လို့ထင်ပါတယ်ဟုတ်တချင်းကိုတော့အဲ့လို professional လုပ်ဖို့တော့အဆီစဉ်မရှိပါဘူးအဓိကပရိသတ်တွေနဲ့တွားရောက်ပြီးတွေ့ဆုံတဲ့အခါမှာဖြော်ပြ entertain လုပ်ခြင်းနဲ့ပြီးတော့ကိုယ်ငှားရမ်းတဲ့လုပ်ငန်းရှင်တွေအတွက်လည်းကိုကတခုခုလုပ်ပေးချင်တာပေါ့နော်အဲ့လိုမျိုးကိုပါလုပ်ပေးနိုင်မလဲဆိုတဲ့ဟာလေးပေါ်မှာတချင်းလေးဆိုပြင်ကောင်းမလားဂိမ်းလေးဆော်ပြင်ကောင်းမလားပေါ့ဆိုတော့ကြတော့တချင်းလေးဆိုပြတာပရိသတ်တွေပို့ပြီးတော့ entertain ဖြစ်တာရောက်တဲ့ခါကြတော့တချင်းကသူများတချင်းလေးဆိုတဲ့ခါကြတော့အာနာလို့ဟိုပြီးတော့တချို့ကလည်းအဆင်မပြေဖြစ်မှာဆိုတာနဲ့အဲကိုပိုင်တချင်းလေးဖန်ပြီးဖြစ်ချင်းဖြစ်ပါလေခင်ဗျာတချင်းအတွက်ကတော့အဲ့လိုမျိုးကြီးတချင်းအဆိုတော့ဆိုပြီးတော့ဟိုကောင်းစင်တတ်မှာမဟုတ်ပါဘူးခင်ဗျာအဲရှိပါတယ်အဲဘယ်လိုပြောပြရမလဲအများကြီးပါပဲဒါမဲ့လည်းအခက်ခဲလို့တော့မမြင်ပါဘူးကျွန်တော်တို့ရှောက်လန်းတဲ့ဟာအနုပညာလန်းဖြစ်တဲ့အတွက်ကြောင့်မလို့ဒါအနုပညာအလန်းမို့လို့ခက်ခဲတယ်လို့လည်းမပြောချင်ဘူးကျွန်တဲ့လူတွေအကုန်လုံးကဘယ်နဲ့ပဲတိတိမှမဆိုအကုန်လုံးကလည်းခက်ခဲနေကြတာပါပဲဆိုတော့အခါကျတော့အဲကျွန်တော်တို့ကဒါအသိပြီးတော့မပြောပါလောက်ပါဘူးကိုရှင်တန်ရာကိုရဲ့ဘဝယက်တီချက်ကြောင့်အကုန်လုံးကအာကြိုးစားနေရတာဖြစ်တဲ့အတွက်ကြောင့်မလို့ကိုတယောက်တည်းကွက်ပြီးကြိုးစားနေရမျိုးမဟုတ်ဘူးလူတိုင်းလည်းကြိုးစားပြီးတော့ survive လုပ်နေကြတာပဲဆိုတော့ကျွန်တော်တယောက်တည်းဟိုအဲ့လိုမျိုးကြီးကြိုးစားနေရလို့တော့မဆုတ်လို့ချင်ပါဘူးအကုန်လုံးကကြိုးစားနေရပါလားအကုန်လုံးပဲ fighting ပါဟုတ်အာအစ်တစ်ယောက်လို့ပါပဲအအနေမ်းကြိုးစားပြီးတော့အာကြိုးစားနေရဆဲပါပဲအအနေမ်းအစ်တစ်ယောက်လို့ပဲခံယူပြီးတော့အအနေမ်းကြိုးစားနေရဆဲပါပဲဟုတ်ကဲ့တချီလေးမျိုးရောက်တာဒါနဲ့ဆိုလို့ရှိရင်2ချိန်မြောက်ရောက်ရှိခြင်းဖြစ်ပါတယ်ခင်ဗျာဒီနေ့တချီလေးကကျွန်တော်တို့ Sein Agree လကားစိန်တဲ့ကြီးနဲ့အတူကျွန်တော်တို့မြို့ငါးမြို့ကိုလှည့်လည်ပြီးတော့ promotion တွေပေးတယ် cancel mail တွေပေးတယ်စိန်တဲ့ချစ်သူတွေအတွက်အထူးစီစဉ်နေတဲ့အတူမြို့တိုင်းမြို့တိုင်းကိုကျွန်တော်တို့တွားနေရဖြစ်ပါတယ်ဒီနေ့ကတော့ကျွန်တော်ရောက်ရှိနေရတော့တချီလေးမျိုးကိုတချီလေးမျိုးမှာရှိတဲ့စိန်တဲ့ချစ်သူတွေအတွက်အသက်တာဆုံးဈေးနှုန်းတွေနဲ့ရောင်းချပေးဖို့အတွက်ရောက်ရှိနေရပဲဖြစ်ပါတယ်ခင်ဗျာကျွန်တော်တို့ဒီစိန်ရီကကျွန်တော်ဒီအထူး promotion တွေက35,000အထူး promotion ဖြစ်ပါတယ်အထူးဒီ35,000မကုန်မချင်းကိုကျွန်တော်တို့ customer တွေအတွက်အာဒီ lucky draw တွေဖောက်ပေးမယ် promotion တွေပေးရတော့မှာပဲဖြစ်ပါတယ်အာကျွန်တော်ကငွေရက်လက်ဆော့တပေါ်ကြတယ်ဖြစ်တဲ့ကြောင့်မလို့လက်ဆော့ design စမ်းနေရတော့အများကြီးပါပဲရွေးချယ်ဝယ်မယ်ဆိုလို့ရှိရင်တကယ်ကျွန်တော်တို့ဒီ goal နဲ့မကြိုက်ဘူးဆိုလို့ရှိရင်ကျွန်တော်တို့ဒီဒီရွှေပြူပြန်လုပ်လို့ရတယ်ပေါ့နော်အဲ့ဒါလေးကကြိုက်တဲ့ design ပုံမှန်မူတည်ပြီးတော့အားလုံးဒီကနေပြီးတော့ပြုလုပ်ပြီးသွားတာဖြစ်ပါတယ်ပြီးတော့နိုင်ကိုနှစ်သက်တဲ့ပရိသတ်တွေဆိုလို့ရှိရင်လည်းဒီ trophy နိုင်တွေကိုကျူးနဲ့ဒီအိမ်တွေမှာစိန်နေနဲ့ရွှေနဲ့ပြန်ပြီးတော့ design စင်နာဖြစ်တဲ့ကြောင့်မလို့ကိုချစ်ခင်ရတဲ့သူတွေလက်ဆောင်ပေးမယ်ဆိုလို့ရှိရင်တမိုးကြီးနိုင်တလုံးပေးတယ်ဆိုတာတက်ပို့ပြီးတမိုးကြီးပြီးတော့ gift site ဖြစ်တာကိုဖော်ပြရရောက်ပါတယ်အဲ့တော့ကြောင့်မလို့ဒီနိုင်တွေလည်းဝေယူအားပေးလို့ရပါတယ်ဆွဲကျိုးတွေကကျွန်တော်တိတ်ဆွဲလို့တော့မရှိဘူးဒါပေမဲ့ဒီမှာဆွဲကျိုး design စမ်းနေရတော့အများကြီးပဲတောင်းချပေးနေပါယောက်ျားလေး design စမ်းနေအဲစိန်ဂရီကသူ့ရဲ့အကောင့်မှနေ service တစ်ခုကအဲသူ့ရဲ့ session owner
ကျွန်တော်တို့ဒီစိန်ရီကကျွန်တော်ဒီအထူးပရိုမိုးရှင်းတွေကလာရောက်ပြီးတော့ကတ်စတမာတွေနဲ့တိုက်ရိုက်ထိတွေ့ပြီးတော့ရှင်းပြပေးပြီးတော့ကိုယ်တိုင်ရောင်းချပေးတာတော့သူရဲ့အားတကြလို့ပြောလို့ရတာပေါ့နော်တခြားစိန်တွေလည်းပါပါတယ်ဒါပေမဲ့ကျွန်တော်အခုလက်ရှိအလုပ်လုပ်ရတဲ့လောက်တော့မြူတိုင်းမြူတိုင်းဟိုဒီပိုင်ရှင်ကိုယ်တိုင်လိုက်လာပြီးတော့သူရဲ့ ပရိုက်ကတ်စတမာတွေရောနယူကတ်စတမာတွေအတွက်ရောစာပေပေးနေတာတွေ့ရဖြစ်တဲ့ကြောင့်မို့ဒါကတော့လေးစားဖို့ကောင်းတယ်လို့ထင်ပါတယ်အပြင်မှလည်းခံတယ်ပြီးတော့ကတ်စတမာတွေရဲ့ယုံကြည်မှုလည်းအများကြီးတည်ဆောက်နိုင်တာပေါ့နော်လူကိုယ်တိုင်လာရောက်ရောင်းချရဆိုတော့ပိုပြီးခိုင်မာမှုရှိတာပေါ့နော်အဲဒီ ကြိုက်တဲ့ပစ္စည်းယူ50%အကိုင်းလုံးဒစ်ကောက်ချပေးတာဖြစ်ပါတယ်ဒါကလည်းပရိုမိုးရှင်းရအတွင်းမှာဖြစ်ပါတယ်စက်သိန်း900နဲ့အထက်ဝယ်ယူသူကိုဒီပရိုမိုးရှင်းချပေးတာထက်ပို့ပြီးတော့နောက်ထပ်1%အနေနဲ့ထပ်မှန်ပြီးတော့ပရိုမိုးရှင်းပေးသွားအောင်ပါပဲဖြစ်ပါတယ်ခင်ဗျာပြီးတော့ကျွန်တော်တို့ဝယ်ယူတဲ့မြူတိုင်းမြူတိုင်းမှာသိန်း100ကစားမဲ့အထူးစီစဉ်နေရှိပါသေးတယ်ဒါကတော့ကျွန်တော်တို့မ
you the customer. Just think as a chachin. Pian P Dora season and Pama Madi. Now tap did up with two jaraga, but love poor bear without a customer with PP. The promotion I had to my way with a customer. The Alo Negama, the Oo men I be all. Now tap thing as a. The Oole, may pop be doma. Chipari, come ya. So the promotion nigga. General who I away with a mule. Promotion lonely yet to my Yashima Chipari. The promotion gala to ma, sign on Lia Moy Line Custom Marigale. The general live see online and where you let you acquire it, Yashi Uma Pipare. Same Vilagas in Edima, same way my solution. Then near a twin, Yama solution, a mere 1% Yashima Pipido, a less solution, 2% a mere Yashima Pipare. Nandi a twin, Yama solution, 2% a mere Yashimi Pipido, Lame solution, 4% mere Yashi Pido Mapipare. Come here. ကျွန်တော်အခုဒီဒါချီလေးမှာစက်ခွန်နဲ့ရနေစက်ချီရနေစက်ကိုး20လေးရတိုင်တိုင်ဒီဟိုလေဒါချီလေးမှာကျင်းပပြုလို့ထားပါဖြစ်ပါတယ်ခင်ဗျာ။ပရိုမိုးရှင်းနေ၅၀%ကနေဒီစကောက်ချပေးပြီးတော့ကန်ဆယ်မေးနေတူတူစောင့်မျှော်နေတဲ့အတွက်ကြောင့်မလို့အချိန်မီလာရောက်ပြီးတော့စိတ်တည်းများကိုဝယ်ယူအပ်ပေးနိုင်ကြပါစေလို့ကျွန်တော်ဒီနေ့ကနေပြီးတော့ဖိတ်ခေါ်လိုက်ရပါတယ်ခင်ဗျာ။